ဘာတမီးပဲပြန်ခေါ်ရအမေကဘယ်တော့မှပြန်မခေါ်အမေကအိမ်မှာ queen ပဲသူကဘသူမဆိုသူကနိုင်ပြီးသားตัวนายมีดาตัวโหตะคุกๆโกอ่ะเปียวๆๆๆโซเน็ตติกโหลหลูမျိုးอ่ะလေပြောပြောပြီးတော့စိတ်ထဲမှာအမှတ်မရှိဘူးဒါပေမဲ့ तू อ่ะမှတ်ထားတယ်ตัวတစ်ခုဆိုမှတ်ထားတယ်မှတ်ပြီးတော့အဲ့ဒါမခေါ်တော့မျက်နှာမျက်နှာကိုစူပုတ်ပြီးအခါကျကိုကမနေတတ်ဘူးအဲ့ခါကျအမေရဲ့စူတဲ့မကြိုက်ရလည်းမနေနိုင်ဘူးဆိုတော့အမေကိုပြန်ပြန်ချော့ရအော်အားလုံးမင်္ဂလာပါဒါတော့နန်းချေရဲ့မိခင်ဒေါ်နော်ခီလာဖြစ်ပါတယ်အာနန်းချေရဲ့အမေကတော့နန်းချေအတွက်ပေါ့နော်ဒါကဟိုရှေ့ဆောင်လမ်းပြတယောက်ဖြစ်ပါတယ်လို့ဘာလို့ဆံပြပုတ်ကိုအနေနဲ့လဲထားထားတယ်သူကအရန်ကိုဟို very calm ပေါ့နော်အရန်ကိုစိတ်ရှည်ရယ်စိတ်ရှည်ရယ်တီးခတ်တယ်ပြီးလို့ရှိရင်သူများရင်လည်းဘာလို့မဆိုသူမတဲ့လူဆိုမှရှိဘူးပေါ့နော်အဲ့လိုမျိုးပေါင်းသက်ဆက်ဆက်ရေးမှလည်းနန်းချေဒီစားအားကြရလို့ဖြစ်ပါတယ်သူလည်းအလိုကတမိုးမဖြစ်နိုင်တဲ့သမီးပါပဲဘာလို့ဆိုအန်ဒီကတော့သမီးနှစ်ယောက်စလုံးဖျားပေးထားတဲ့အတွက်ကြောင့်ပေါ့နော်ဖျားပေးထားတဲ့စုဒါကြောင့်အတိအတွက်ဘဝအတွက်ပေါ့တမိုးမဖြစ်နိုင်တဲ့သမီးလေးတွေဖြစ်ပါတယ်လို့အမတည်းရန်ဖြစ်တာရန်တခါမှတော့အဲ့လိုမျိုးဟိုမဖြစ်ဘူးဒါမဲ့လေဟိုဗာလဲအဲ့နေ့ကမိမိလေးမွေးနေ့ညီမလေးမွေးနေ့မှာစကားများတာပါဘာဘာရတော့မဟုတ်ပါအဲ့လိုမျိုးစကားများတခါလေစကားများလို့ရှိရင်တမိနှစ်ယောက်စလုံးကလဲစိတ်ကလဲမာတလူလူနဲ့ပြော့တယ်တခါလေကြလို့ရှိရင်နန်းချစ်ကလည်းဟိုတခါလေကြရကွာစိတ်အရန်ဟိုဟာကိုကိုနဲ့ယူဆလွဲနေတဲ့အခါကျတော့နန်းချစ်အဲ့လိုမျိုးပြောမိတယ်ပြောမိတော့မမကနေအစိမ်းမကောင်းဖြစ်ငိုအာကိုကလည်းငိုအဲ့လိုမျိုးတမိမြောက်ဂျိုင်တူငိုပြီးတော့အရန်ဖြစ်တဲ့အကြောင်းကလည်းပြောပြအောင်မယ်ဟော့ပေါ့စားတဲ့ကိစ္စဟော့ပေါ့သွားစားမယ်တဲ့အန်ဒီကမကြိုက်ဘူးလို့အဲ့ဆိုတမိတို့နှစ်ယောက်သွားစားမမနဲ့ပပကကိုကြိုက်တာစားမယ်လို့အန်ဒီကအဲ့လိုမျိုးခွဲထုတ်လိုက်တာအဲ့ဒါကိုသူ့ကိုအဲ့လိုခွဲထုတ်ရမလားဆိုပြီးတော့ไอ้ไอ้เซลเลยอันนี้ก็ทาแก่มั้ยโลပြောดิทาแก่มั้ยเนี่ยอันนี้ก็ပြောด่าไม่ไจ้กูเลยเนาะไม่ไจ้ได้ด้วยจังตะมี้รุ่นเนี่ยก็ไล่ปุ๊มั้ยซ่ามะม้ารุ่นเลยไจ้ด่าตั้วซ่ามั้ยพี่ยังเปลี่ยนลาขอมั้ยไอ้โลမျိုးပြောไล่ด่าตูเนี่ยอดูตั้วไม่ซ่าโลเด้ตูโหทาแก่เด้ทาแก่มั้ยပြောโลสวยอันนี้ก็ตูอ่ะไส้ซูด่าไอ้ล่ะยังผิดอ่ะตามีเนี่ยคลีสันนูมั้ยตูอ่ะတော့အခုချိန်ဒီไอ้โลဟိုဟိုကောင်းတာတကူကသူကမိဘတွေကိုအရန်ချစ်တယ်။အော်သူဘာလဲလို့မိဘတွေကိုပါစီချင်တယ်လေ။အခလေးလိုပဲမလိုက်နိုင်ဘူးဆိုလဲမရဘူး။အရုပ်ရှင်ကြည့်တာအစ။အာမမပပလိုက်ကိုရီးယားအသက်ကြီးနေပြီးခါကြတော့ရုပ်ရှင်နေပါကြတော့ကလေးကလားဖြစ်တော့မလိုက်ချင်ဘူးလေ။အဲ့ဆိုလဲမရဘူးဇော့။အာမလိုက်လို့မရဘူး။အာမမပပမပိုင်မကြည့်ဘူးဆိုရင်ကိုကလိုက်ပေးရရောအဲ့လိုလေးတော့ဇော့ကြည့်ကြတာရောရှိတယ်။ကလေးဆန်တာတော့။အဓိကအနည်းကတော့ဘာသာရေးနဲ့ပဲတွန်တင်နေ။နော်ဘာသာရေးနဲ့ပဲသူ့ကိုတွန်တင်နေအာဒီအလုတ်ကကောင်းလားမကောင်းလားအန်ဒီကိုစမ်းစာထဲမှာလည်းပါပြီးသားလေဘာသာတရားဆိုတာကကိုယ့်ရဲ့ပညာရဲ့အချုပ်အချာပဲဟိုအန်ဒီပါဇက်နဲ့ပြောမဲ့အစားသူတို့စမ်းစာလေးနဲ့ပြောပြတယ်ဒီအရာကိုလုပ်မယ်ဆိုရင်တော့တမိဖျားကြိုက်လားဖျားမကြိုက်မကြိုက်ရင်တော့ကိုမလုပ်နဲ့ဒီအရာကိုကောင်းတဲ့အရာကိုလုပ်တယ်ဆိုရင်ဖျားကြိုက်တယ်ဖျားကြိုက်တဲ့အရာကိုကိုလုပ်ဒါပဲအန်ဒီကသူ့ကိုဆုံးမပေးရဘာလို့လဲဆိုတော့ကိုယ်လမ်းပြပေးနိုင်တာကလည်းဒီဖျားပဲလေအာဘာသာတရားပဲလေအကုန်လုံးကဘာသာတရားဆိုတာကောင်းတဲ့ဘက်ပဲကိုယ်တွန်းပို့ပေးတဲ့အရာဖြစ်တဲ့အတွက်ကြောင့်ဘာသာတရားနဲ့ပဲအန်ဒီဆုံးပါတယ်အာမမကဟိုဟာပေါ့အိမ်တော်မှုစီမံခန့်ခွဲမှုအရန်တော်တယ်အဲ့လိုမျိုးဒီနေ့ဒီချိန်ဒီနေ့ချစ်တို့ဟိုဒီလိုဘဝမျိုးရောက်တာလဲမမရဲ့စီမံခန့်ခွဲမှုလည်းအများကြီးပါတယ်ပပရဲ့စူးစမ်းအားထုတ်မှုတွေလည်းအများကြီးပါတယ်ဆိုတော့ဒါဒီမိဘနှစ်ယောက်ပေါ့နော်ဒီမိဘနှစ်ယောက်ကကိုဟိုနေ့ချစ်တို့အတွက်ကိုဟိုစီမံခန့်ခွဲမှုကောင်းလို့သာဒီလိုမျိုးဖြစ်လာတာပေါ့เนาะဆိုတော့မမစီရတင်ယူရတဲ့အရာဆိုမမဟိုကိုခင်မိုးကိုအရန်လဲချစ်တယ်ပြီးလို့ရှိရင်ဟိုဒီမိသားစုတယောက်ချင်းစီတိုင်းပေါ့အသေးစိတ်ကအစာဂယူးစိုက်ပေးတယ်ပြီးလို့ရှိရင်အိမ်အောင်ရှင်မတယောက်နေနေပေါ့เนาะကိုလည်းတနေ့တစ်ချိန်ကျရင်ဖြစ်လာလို့ရှိရင်ဒါမမစီရတင်ယူရမယ့်အရာတွေပေါ့เนาะအဲ့လိုမျိုးဟိုအရန်ဟိုတာသမီပေါ့ဆုံးမတာတွေအစာပေါ့เนาะအဲ့ဒါတွေကကျတော့မမမတင်မနဲ့ကိုယ့်အကူဟိုမြင်တဲ့အရာလေးညာနေတင်ယူရတဲ့အရာလေးပေါ့เนาะအခုချိန်ကမတင်ရသေးဘူးမမပြောတယ်မမနဲ့ပပနှစ်ယောက်စလုံးကဖြစ်နိုင်ရဲ့နဲ့ဗာလဲယောက်ျားမယူပါနဲ့ဆိုတော့ကိုလည်းဟင်းချက်ဖို့အတွက်စီစဉ်မရှိသေးဘူးအဲ့လိုမျိုးမမအဓိကမမအရင်စိတ်ဆက်သေးကြတယ်လို့သူ့လက်နဲ့ဒီလိုထိလိုက်ရမှသူကသဘောကျဥမာဒီဆိုဖာကုန်နေပါလေဆိုလဲဟိုစီတယ်မလားစီနေချစ်တော့ကူလုတ်ပေးမဟုတ်သူကိုယ်တိုင်စီလိုက်ရမှာအဲ့သူကိုယ်တိုင်စီလိုက်ရမှာသူကိုယ်တိုင်လုတ်လိုက်မှာဟင်းချက်တယ်ဆိုလို့ရှိရင်လဲသူကိုယ်တိုင်ဇုံးနဲ့မှွေလိုက်ရမှာအဲဒါ
သူကသူစိတ်တိုင်းကြရဆိုတော့ကိုရီလုတ်ပေးလဲဘာမှမထူးလေနော်ဆိုတော့မမဆားမဲ့ဟာဆိုရင်ဟုတ်ပြီမမစိတ်ကြိုက်ကိုယ့်ကိုယ်သားချက်လိုက်တော့လို့အဲ့လိုမျိုးနဲ့အဲ့လိုမျိုးနဲ့ပဲမတင်ယူပြစ်တာအဲ့လိုမျိုးမကလည်းမလုတ်ခိုင်းဘူးလေတခါမှမလုတ်ခိုင်းဘူးကိုယ့်ကိုယ်ကိုယ့်လုတ်ပဲကိုယ်စူးစမ်းဆိုပြီးတော့လွတ်ထားတာအဲ့လိုမျိုးမတူအဒီလည်းမတူမတူဆိုတာဒီလို तू ကနည်းနည်းလေးဟွာပေါ့ဟိုတိမခံတက်ဘူးတာရဲ့အာတခုခုဆိုရင် तू ကတော့ဟိုတုံတုံသူများနဲ့တော့အဲ့လိုမျိုးမပြောဒါပေမဲ့သူ့ကိုလာပြောလာရင် तू ကတိမခံတက်ဘူးအအနည်းကတော့တိခံစီခြင်းနဲ့ပေါ့နော်အဲ့တခုကတော့အနည်းကမကြိုက်ဆုံးပဲဟိုဒေါသအထွက်မြန်နေ तू ကလေပြန်ပြီးတော့တုတ်ပြန်တာအယမ်းမြန်နေလေအနည်းကဖြစ်စီခြင်းတာကအရာရာဆိုရင်ဟိုချက်ချင်းမတုတ်ပြန်နေဘာလို့ဒေါသနဲ့တုတ်ပြန်တာမှားတက်တယ်လေအားကြောင့်ဘယ်အရာဖြစ်ဖြစ်စိတ်အေးအေးပဲထားစီခြင်းလဲအဲ့ဒါ तू ကမရဘူးတခါကြအယမ်းမြန်တယ်သူ့ရဲ့တုတ်ပြန်ခြင်းကအယမ်းမြန်တယ်အဲ့အန်ဒီကမကြိုက်ဘူးအန်ဒီက तू ကလည်းမရှိဘူးရှိပါတယ်အရက်ပူလာလားတချင်းဆိုမှဆပြောတော့ကတော့ဒီအိမ်မက်ဆုံရဖောင်သွားတင်တာကိုကခိုးပြီးသွားတင်တာလေဆိုတော့ဟိုဟိုမမတို့ပပတို့ကြတော့ကိုကတကယ်တကယ်သွားပြန်ရတော့မယ်ဆိုကမှမပြောမဖြစ်မလို့ပြောလိုက်ရအဲ့ခါကျတော့မမနဲ့ပပကလည်းစာကိုစူးစမ်းစီခြင်းနဲ့ဘွဲ့ကိုအရင်ဆုံးယူစီခြင်းနဲ့ဆိုတော့ဟိုသူတို့လူချင်းနဲ့ဟိုစာလည်းစူးစမ်းပြီးတယ်ပြီးလို့ရှိရင်ဒီဘက်လည်းလောက်တာပေါ့နော်အဲ့ခါကျတော့ဘွဲ့လဲရပါတယ်ကိုလည်းဒီအမက်ဆောင်အမစူရပြီးတော့မှအနုပညာလမ်းကြောင်းမှာရှောက်ဖို့အတွက်ဒါလမ်းကြောင်းတစ်ခုဖြစ်လာတာပေါ့မကြိုက်တာတော့မဟုတ်သူပညာရေးမှာပေါ့နော်ဒါစီတာထိခိုက်သွားမှာဆိုလို့အဓိကတော့ပညာရေးမှာအဲ့လိုမျိုးဖြစ်သွားမှာဆိုလို့လေဒါတချို့ကျတော့အဲ့လိုပညာကိုလည်းတော့စုံငန်းတိုင်အောင်မရောက်ဘဲနဲ့အဲ့လိုတဝက်တစ်ပြက်ကြီးဖြစ်နေမှာဆိုလို့လေဟိုမကြိုက်လို့ဟိုတားထားတာတော့မဟုတ်ဒါမမပြောတဲ့ဇကားပဲအခြေခံတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုဒီနန်းချေရွေးချယ်ပဲဆိုလို့ရှိရင်နန်းချေဖျားကိုချစ်တဲ့လူဖြစ်ရမှာနံပါတ်၁ချက်ပြီးလို့ရှိရင်နန်းချေမိသားစုကိုချစ်တဲ့လူဖြစ်ရမှာအဲ့လိုမျိုးဟိုတချို့ရေးကြပြန်တော့လဲနန်းချေအဲ့လိုမျိုးပေါ့နော်တယောက်တစ်ယောက်ပဲချစ်တယ်ဆိုလို့ရှိရင်ကိုမိသားစုကိုမချင်လဲကိုကကြားရတဲ့စိတ်ဆင်းရဲမှာလေဆိုတော့เนาะအဲ့လိုမျိုးကြတော့လဲကိုမိသားစုကိုလဲကိုအဖေမေလို့ပဲချစ်တဲ့လူဖြစ်ရမှာပြီးတော့နန်းချေတို့နားလည်မှုပေါ့နော်နားလည်မှုအပေးနိုင်ဆုံးလူဖြစ်ရမှာဆိုတော့နန်းချေတို့ရဲ့ဒီအလုပ်လုပ်တယ်ဆိုတာလဲနားလည်မှုရှိနိုင်မှလဲရမှာလေဆိုတော့ဟိုအဲ့လိုမျိုးပေါ့နော်ဆက်ဆက်ရနားလည်မှုရှိနေဟို very calm ပေါ့ဒေါသကြီးရဲ့လူလည်းနဲ့ချက်မကြိုက်ဘူးအရန်စိတ်ရှိဟိုတည်ငြိမ်တဲ့လူပဲနဲ့ချက်သဘောကြတယ်အဲ့လိုမျိုးဟောရှိပါတယ် तू ကတော့သူ့ကိုကြိုက်တဲ့လူတွေ့ပြီဆိုတော့အဲ့ဒီကိုတိုင်မြင်တာပေါ့နော်ဒါပေမဲ့အန်ဒီယာသူ့ရဲ့အချစ်ရေးတော့တိတ်ပြီးတော့ဟိုဒီလူတော့မကြိုက်နဲ့ဟိုလူတော့မကြိုက်နဲ့ဆိုပြီးတော့ဟိုကက်ကွက်တာမျိုးမရှိဘူးဒါပေမဲ့ तू ဆုံးဖြတ်နိုင်အောင်လို့တော့အော်တမီရဲ့ဒီလူကတော့ဒီလိုရှိတယ်ကိုဘွားလက်တွဲပေါ်အဖြစ်နဲ့တော့ဘယ်လိုလူကိုရွေးချယ်တင့်လဲဆိုတာတော့အန်ဒီအဲ့လာရီတော့သူ့ကိုပြန့်ညွန့်ပေးတယ်ပေါ့နော်ဟိုမကြိုက်နဲ့ဘာညာလို့တော့အနီအဲ့လောက်တော့သူ့ကိုမတားပါဘူးချွဲရတော့ဘယ်လိုပြမလဲနေချက်ကအရင်ကြီးအဲ့လိုချွဲမတန်အောင်ငယ်မှပို့ပြီးတော့ချွဲတန်တယ်နေချက်ကကိုကနေဖြစ်တာများငငယ်တွေကလည်းဟိုကိုတယောက်တည်းပဲနေတယ်အဲ့လိုမျိုးဟိုတယောက်တည်းအားနေဘာလို့လဲဆိုတော့စာကြက်တယ်အဲပြီးလို့ရှိရင်ဒီတိုင်း TV ကြည့်ရဲသချင်းဆိုတယ်ကိုအဲ့လိုမျိုးနေတာမမောတော့တခါမှအဲ့လိုမျိုးချွတ်ချွတ်နွဲ့နွဲ့တော့မရှိဘူးအဲ့လိုမျိုးဟိုကြီးလာမှသာနည်းနည်းကိုလိုချင်တာလေးပါလေရှိပါလေဟောဘာဖြစ်လို့ဆိုတော့ဘန်နာတိုင်းကဒီမှာဟုတ်အဲ့ဒီတာသူပေါ့နော်အခုပွဲတွေပါရေးသွားလို့ရှိရင် तू ကဘလောက်တော်လဲဆိုတော့စာအိတ်တောင်မဖောက်ဘူး तू ပွဲဘယ်ပွဲမှာဘလောက်ရလာလဲဆိုတာစာအိတ်တောင်မဖောက်ဘူးမေးအကုန်လုံးပြန်ပေးတယ်အာဂျားထဲမှာ300ရရှိနေအောင်မှသူ့ပစံနဲ့ပဲ तू သုံးတယ်ရတဲ့ပစံတော့မေးအကုန်လုံးပြန်အပ်တယ်နောက်မှသူလိုချင်စရာရှိရင်တော့ဗောနော်မမကသူဒါလိုနေတယ်ဆိုရင်အန်တီကလိုက်ဝယ်ပေးရတယ်။အာမိဘတယောက်အနေနဲ့အရန်ပြောတာဗောတာရဲ့အတိုင်းတီကိုပြောတယ်။သူအဲ့လိုအောင်မြင်နေအရန်ပြောတယ်။အာအဲ့လိုမျိုးသူပွဲနောက်လိုက်ပြီးတော့အဲ့လိုသူတချင်းဆိုနေလဲအန်တီဆိုရင်လေဓာတ်ပုံတော့ဟိုမရိုက်ပေးဖြစ်ဘူး။အဲ့လိုပဲသူတချင်းဘယ်နှပုတ်ဆိုဆိုအန်တီကအဲ့လိုပဲမတက်ကြည့်ပြီးတဲ့အထိကိုအန်တီကြည့်တယ်။အဲ့ထဲမှာဒီထဲမှာလဲဗောပုံမပြတ်တတ်အောင်ဝမ်းသာပီတိတွေဖြစ်မိတယ်ဗောနော်။မိဘနဲ့သားသမီးကြားမှာအရေးကြီးတဲ့အချက်ဆိုလို့ရှိရင်တော့ဘယ်လိုပြောရမလဲ။ဟိုပါပေါ့။နာခံမှုနဲ့နားလည်မှုပေါ့နော်။သားသမီးတွေကလည်းမိဘစကားကိုနားခံမှုရှိရမယ်။မိဘတွေကလည်းသားသမီးရဲ့အကြောင်းနားလည်ရမှာ။အဲ့ဒါဆိုရင်တော့အဆင်ပြေမယ်လို့ထင်ပါတယ်။ဒါကတော့ဟိုအဓိကအချက်လို့ထင်ပါတယ်။တချို့မိဘတွေကြတော့ဟိုနားမလည်ဘူးလေနော်ကိုသားသမီးကဖြစ်ချင်တာတခုသူတို့လုတ်ခိုင်းတာတခုဆိုတော့အဲ့ဒီမှာလည်းလမ်းကြောင်းလွဲသွားပြီအဲ့မှာသားသမီးကမလုတ်ချင်မဲ့လုတ်ဆူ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 ဆိုတော့နောက်ဆုံးကြတော့ငါ့ဖေမေကငါ့ကိုမချစ်ဘူးဆိုတဲ့စိတ်ဝင်သွားအောင်အ
အဲ့လိုမျိုးအဲ့ခါကျောက်လဲမိဘတွေကျတော့လဲဟာဒီသားသမီးကငါရဲ့စကားနားမထောင်ဘူးဆိုတော့တယောက်နဲ့တယောက်အမြင်တွေကွဲလွဲပြီးတော့အဲ့မှာချစ်ချင်းမြတ်တာယော့တက်တာပေါ့နော်ဆိုတော့တယောက်နဲ့တယောက်တော့အဲ့လိုမျိုးဟိုလေးလေးဆဆပေါ့နော်သူမိဘတွေကလဲသားသမီးရဲ့ခံစားချက်ကိုဟိုအဲ့လိုမျိုးဟိုတမိုးထားပြီးတော့မှနားလည်မှုရှိနော်အဆင်ပြေပါတယ်မိဘတိုင်းကလဲဟိုငါပြောသလိုပဲနေရမယ်ငါထားသလိုပဲဟိုတွားရမယ်ပေါ့အဲ့လိုမျိုးစိတ်မထားပါနဲ့လို့ဘာလို့လဲကိုသားသမီးရဲ့အဲဘာဖြစ်ချင်လဲဆိုတာလေးကိုပေါ့ဂရုတစိုက်လေးနဲ့ဟိုကကြည်စီချင်တယ်အဲသူတို့လှုပ်စီချင်တာလေးတွေကိုလည်းပေါ့နော်ဟိုသူတို့ဖြစ်ချင်တာလေးတွေကိုလည်းမိဘအနေနဲ့မေတ္တာအပြည့်နဲ့လှုပ်ပေးစီချင်တယ်အာစုံမရင်တော့မပေါ့ကွာဟိုကိုဖြစ်စီချင်တာတခုတည်းကိုပဲဟိုထားပြီးတော့မှမစုံမစီချင်ဘူးဘာလို့ဆိုသူတို့ငါပြောရင်ဘလို့နားလဲမလဲဆိုပြီးတော့မှသူတို့နားလဲအောင်အရင်ပြောပြပြီးမှဟိုမေတ္တာလေးနဲ့ပေါ့နော်သူတို့စုံမစီချင်တယ်အဲ့ဒါဆိုပို့ပြီးတော့သူတို့နာခံတယ်လေအာတချို့မိဘကြီးကြဒုတ်ကင်ပြီးတော့ဆုံးမတာတွေပါရှိတယ်အဲ့ဒါဆိုအန်ဒီကမကြိုက်ဘူးဘာလို့ဆိုဒုတ်ကင်ပြီးတော့ရိုက်တိုင်းလဲတာသမီးကမလိမ်ပါဘူးလေနော်ဟိုခလေးဆိုတာမျိုးကလည်းသူတို့ဖြစ်စီခြင်းတဲ့အရာလေးတွေရှိတယ်လေဒါကိုမိဘကနားလဲပြီးတော့မှသူတို့ကိုတည်တည်ချာချာလေးနားဝင်အောင်စကားချိုရင်လူတိုင်းကြိုက်တယ်လေနော်အဲ့ကြောင့်ကိုတာသမီးဖြစ်စီခြင်းတဲ့ဆိုလို့ရှိရင်စကားချူချူလေးနဲ့သူတို့ကိုဟိုအကျိုးအကြောင်းလေးနဲ့ပြောပြသူတို့နားလဲအောင်ပြောပြဒါဆိုတာသမီးကဘယ်တာသမီးပဲဖြစ်ဖြစ်နားလဲမယ်လေနားထောင်မယ်လေအန်ဒီကတော့အဓိကတော့တယောက်နဲ့တယောက်ဟိုချစ်ချင်းမေတ္တာလေးနဲ့ပဲအုပ်ချုပ်ပါချစ်ချင်းမေတ္တာလေးနဲ့ပဲအဆင်ပြေအောင်ညှိနှိုင်းပြီးတော့မှဆုံးမပါလို့ပြောချင်တယ်